ထူးခြားတဲ့အဲ့လိုလျှို့ဝှက်ချက်တွေပါပဲမရှိပါဘူးဒါအများသူကနားလည်ထားတယ်လို့ပဲအဲပညာရှင်တယောက်ကပြောမှုပါတယ်ပညာရှိတယောက်ကပြောမှုပါတယ်လူပြောခြင်းနဲ့အာကိုယ်ချမ်းသာအောင်နေပါတဲ့လူက fit ဖြစ်နေဖို့လိုပါတယ်စိတ်ချမ်းသာအောင်နေပါတဲ့စိတ်ထောင်းရင်ကိုယ်ကြည်တယ်ဆိုတာရှိတယ်စိတ်ချမ်းသာနေဖို့လိုပါတယ်ပြီးတော့အများကြီးချက်ပါတယ်ကျွန်တော်အများကြီးချက်တယ်မော်အမန်းတို့လှုပ်ချင်တာပါတို့လှုပ်ချင်တာအဲတို့ကအဲ့ဒါနဲ့ဟာတဲ့မှာဟိုဟာဆန်းဆိုင်အောင်လှုပ်တယ်ငါတို့လည်းလှုပ်မယ်ဆိုပြီးတော့အဲ့ဒါတရားခံရှာနေတာအဲ့ဒါကအမယုံနဲ့ကိုတံမိုးထားတဲ့ကိုမျက်နိုးတဲ့အတိုင်းတာလိုက်ပေါ်မှာမူတည်ပြီးတော့ဝန်နေတဲ့ဒီဂရီအများကွာသွားမှာပေါ့အဲပြီးခဲ့တဲ့နှစ်ကဆိုရင်ကျွန်တော်အဖွားဆုံးသွားတယ်ကျွန်တော်ဖောက်ကျွန်တော်ရမ်းချစ်တယ်အရမ်းတံမိုးထားပါတယ်ဆိုတော့ကျွန်တော်ဝန်နေရပါတယ်လုံးခဲ့တဲ့ဆယ်နှစ်လောက်ကကျွန်တော်အဖေဆုံးတယ်အဲ့ဒါအဖေဆုံးတဲ့အချိန်မှာဆိုတာဒါလူတိုင်းကိုချင်းစာလို့ရမယ်ပေါ့နော်ဆိုတော့ဝန်နေဆုံးအချိန်တွေဟာကျွန်တော်တံမိုးထားတဲ့အရာတွေကိုဆုံးရှုံးလိုက်ရတဲ့အချိန်မျိုးတွေမှာဖြစ်ပါတယ်နောက်နောက်ရတာအများသောအဖြစ်ကဟာကွာငါဒီဟာကိုဒီလိုလေးစူးစမ်းခဲ့လိုက်ရင်ကောင်းတာမစူးစမ်းလိုက်ရဘူးနော်ဟိုအဲ့တော့ဘယ်လိုပြန်ပြင်ဆင်လဲဆိုတော့ငါလွန်ခဲ့တဲ့10နှစ်ကလုတ်ခဲ့ရမှာကွာဆိုတဲ့ဟာမျိုးတွေရှိတယ်လေအဲ့လိုကြာရင်ဘယ်လိုပြန်ပြင်ဆင်လဲဆိုတော့ငါနောက်10နှစ်ကြာရင်လည်းငါဒီနောင်တမျိုးထပ်ရအောင်ပါပဲအဲ့တော့နောက်10နှစ်ကြာရင်တော့ဒီနောင်တမျိုးမရအောင်အခုတော့လုတ်မယ်ကွာအဲ့လိုမျိုးစဉ်းစားရတာပေါ့လေဘူးလေဆိုတော့လည်းတချို့ဟာတွေကချစ်လို့စတာ mostly ကအပြော်နောက်တာချက်လို့စတာနောက်တာစိတ်ဆိုးကြမလို့အေးစိတ်ပဲတိုင်းမကြော်ရလားနော်အာတချို့ကျတော့ချက်လို့စတာမဟုတ်ဘဲနဲ့တမင်တကာကိုဟိုစော်ကားခြင်းတာတိုက်ခိုက်ခြင်းတာအဲ့ဒါကြတော့လဲဟိုအဲ့လိုမျိုးဆိုရင်တော့လဲလူဆိုတော့လေအဲ့ဒါဟိုဟာဟိုဒေါသထွက်သွားတာတော့ရောရုတ်တရက်တော့ရှိနိုင်ပါတယ်ဒါပေမဲ့လဲအဲ့အတွက်ကိုအချိန်ပေးတင်လားလို့စဉ်းစားတင်ပါတယ်ဟိုအာကျွန်တော်မှဆိုရင်ချစ်တဲ့လူတွေလည်းအများကြီးရှိနိုင်တယ်လို့ဒီမလိုတဲ့လူလည်းရှိနိုင်ပါတယ်ဒါလူတယောက်မှရရှိတဲ့ဟို package ပေါ့နော်ဆိုတော့ချစ်တဲ့လူတွေအတွက်တောင်မှကျွန်တော်မှအချိန်မလောက်တာဒီလိုမျိုးဟိုမလိုတဲ့လူတွေအတွက်ကြတော့ကျွန်တော်မှပြန်ဖြည့်ရှင်းနေဖို့အချိန်မရှိဘူးလေဆိုတော့ကျွန်တော်ကတော့ဥပိ္ပခါပြုပြီးတော့ပဲကိုလန်းကိုရှောက်တာပေါ့အဲ့လိုပုံစံမျိုးနဲ့ကျွန်တော်သွားတာပေါ့ဟုတ်ပါဘူးကျွန်တော်ထက်အောင်ဟိုဟာအောင်မြင်တဲ့ဟိုဟိုတက်တန်းနေရှည်တဲ့ဂီတသမားတွေအများကြီးရှိပါတယ်ကျွန်တော်ကကြတော့အဲ့လိုခုနပြောသလိုလေဟိုချစ်တဲ့လူတွေရောမုန်းတဲ့လူတွေရောစာနောက်ကြတဲ့လူတွေရောတစ်ချိန်လုံးပြောစရာဖြစ်နေတဲ့ခါကျတော့ပို့ပြီးတော့ထင်ပေါ်နေတာပေါ့အမှန်တကယ်တော့ကျွန်တော်ထက်ပို့ပြီးတော့တက်တန်းရှည်ကျွန်တော်ထက်ပို့ပြီးတော့အောင်မြင်တဲ့အမှုပညာရှင်တွေကအများကြီးရှိပါတယ်ခင်ဗျာကျွန်တော်ပွဲတွေကတပွဲနဲ့တပွဲမတူဘယ်နဲ့ဆောင်ရွက်နိုင်တာကဟိုကျွန်တော်တယောက်တည်းကြောင့်မဟုတ်ဘူးကျွန်တော်ရဲ့မိတ်ဆွေတွေဒီမှာပါဝင်ကူညီကြတဲ့သူတွေအကုန်လုံးပေါ့လေအကုန်လုံးဝိုင်းပြီးတော့ဒါဟိုအုံနောက်စားပြီးတော့ဟောလောက်ကြတာပါအဲ့ဒါကြောင့်လည်းအခုလိုမျိုးကျွန်တော်ထူးခြားမှုရှိတယ်ဆိုတော့အဲဒီမှတ်ချက်လေးရတာကျွန်တော်တို့ဝမ်းသာပါတယ်အဲဒီတပွဲမှာတော့ကျွန်တော်ကြီးဝဲထားတာကထူးခြားဖို့တဲ့ထူးထူးခြားခြားဆိုတာထက်ကျွန်တော်ဂီတကိုပဲရိုးရိုးသားသားနဲ့ဖျော်ဖြေပြင်ဆက်ဖို့ကျွန်တော်ရည်ရွယ်ထားပါတယ်။ Not ever going a new ပြညာနဲ့အထူးပြော်ဒီ break that တော့ငါနာမည်ကို side side ဟုခေါ်သည် side side ဟုခေါ်သည်။အဲ့ဒီတချင်းစာသားကကျွန်တော်ဟိုပြီးခဲ့သောဇက်လန်အချင်းဆိုတာကျွန်တော်တချင်းလေအတေးကြဲထဲမှာပါတယ်။အဲ့ဒါကကျွန်တော်ပထမအပိုက်ကကျွန်တော် side side ဟုခေါ်သည်ထွက်လောက်တော့ကျွန်တော်အဲ့တော့တေးထားခဲ့တဲ့အကြောင်းရတယ်။အဲ့ဒါပြီးတော့ဒုတိယအပိုက်ကနောက်ထပ်၄၅နှစ်လောက်အကြာမှာထပ်ပြီးတော့ရေးဖြစ်တာ။ပြီးတော့အဲ့တချင်းတကယ်အဲ့ဒေဒိကျဲထွက်တော့မယ်ဆိုတဲ့အချိန်ကြာတော့မှအဲ့တချင်းကိုကျွန်တော်အပီးရေးလိုက်တာ။ဆိုတော့ဒီပြီးခဲ့သောဇလန်အချင်းတွေကဇာသားတွေအကြောင်းအရာတွေကကျွန်တော်ရဲ့တကယ်ခံစားချက်တကယ်ဖြစ်ခဲ့တဲ့ဖြစ်စဉ်တွေ
တယ်ဖြစ်ပါတယ်အဲ့တော့တချင်းပြီးွားတဲ့အချိန်မှာဒါကိုဘယ်လိုကောင်းစင်ပေးမလဲဆိုတော့ဒါကျွန်တော်ဘဝမှာဖြတ်တန်းခဲ့တဲ့တည်းကပြီးခဲ့တဲ့ဇလံအချင်းယုံလေးတင်ဆက်ထားတာဖြစ်တဲ့အတွက်ပြီးခဲ့သောဇလံအချင်းလို့ကျွန်တော်နာမည်ပေးခဲ့တာပါအဲ့တော့အခုပွဲလုပ်မယ်ဆိုတော့လည်းကျွန်တော်တချင်းဟောင်းတွေကိုပဲကျွန်တော်ဒီဖြတ်တန်းခဲ့တဲ့တချင်းတွေကိုအဓိကဟိုရည်ရွယ်ပြီးတော့ကျွန်တော်ဆိုပြီးတော့လုပ်မှာဖြစ်တဲ့အတွက်ဒီနာမည်လေးကိုပေးတာပါโอเคไดเรคเตอร์อูมิบัวย้ายมาပါကျွန်တော်ဝမ်မုံရှိန်နဲ့ခေါင်းဆောင်မင်းသမီးကဝမ်မုံရှိန်နဲ့အတွေ့ရိုက်ဖို့အစီအစဉ်ထားပါတယ်အော်ဟိုအခုစီစဉ်နေတော့မရှိသေးတယ်အသေးစုပ်စိတ်ကိုပြန်ထပ်ပြောပေးပါမယ်ထွေထူးပြောစရာမရှိပါဘူးအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဆက်ကြိုးစားပါအောင်ခင်ဗျာ